တိရိလင်္ကာရဲ့စီးပွားရေးအကျက်တဲဟာအစိုးရရဲ့စီမံခန့်ခွဲမှုဆိုးဆိုးရွားရွားညံ့ဖျင်းခြင်းကိုတတ်သိပြနေတဲ့လေရင်မရှိတဲ့လေစိတ်စားသုံးသူမရှိတဲ့စားတောက်ဆိုင်ကြီးတွေနဲ့အကျွေးဆောက်လုပ်ထားတဲ့စေကံစတဲ့တရုတ်ကထောက်ပံ့ပေးတဲ့ project တွေကြောင့်ပုံမှုဆိုးရွားခဲ့ပါတယ်။တောင်အာရှကျွမ်းနိုင်ငံဟာနှစ်ပေါင်းများစွာ budget ပြက်လက်မှုနဲ့ကုန်သွယ်ရေးလူငွေပြမှုတွေကိုဖြေလျှော့နိုင်ရေးအတွက်ချင်းငွေကြီးကြီးမားမားရယူခဲ့ပေမဲ့ပြည်သူဗန္နာငွေတွေကိုအကျိုးမရှိအခြေခံအဆောက်အဦဆိုင်ရာ project တွေအတွက်မစင်မစားနဲ့ပမာဏများစွာဖြုန်းတီးခဲ့ပါတယ်။ယခုအချိန်မှာ1948ခုနှစ်ပြည်ထောင်ထံမှလွတ်လပ်ရေးရပြီးနောက်ပိုင်း၎င်းရဲ့အဆိုးရွားဆုံးဗန္ဒာရေးအကျက်အတဲနဲ့မလူးသာမလွန့်သာဖြစ်ပြီးလပေါင်းများစွာတရက်စစ်မီးများပြတ်တောက်ခါလူပေါင်း22တန်းအတွက်စားနပ်ရိက္ခာနဲ့လောင်စာဆီပြက်လက်မှုကိုဆိုးရွားစွာကြုံတွေ့နေရပါတယ်။စီးပွားရေးစီမံခန့်ခွဲမှုညံ့ဖျင်းခြင်းကြောင့်အဆိုးရွားကိုနှုတ်ထွက်ဖို့သတင်းပတ်များအတွင်ငြင်းကြမ်းစွာဆန္ဒပြမှုများပြုလုပ်ခဲ့ပေမဲ့တနင်္လာနေ့ကအစိုးရလူလားသူများနဲ့ဆန္ဒပြသူတွေထိတ်တိုက်တွေ့ကြရမှာလူ9ဦးသေဆုံးကအနည်းဆုံး225ဦးဒဏ်ရာရရှိခဲ့ပါတယ်။အကြက်တဲကိုမီးထိုးပေးခဲ့တဲ့စင်ဗျူ project အများပြားဟာယခုအခါမှာတော့ခြေလက်ကိုအဓိကစီးပွားရေးအချက်အချာဒေတာအဖြစ်ပြောင်းလဲရန်တရုတ်ချင်းဝင်များကိုနိုင်ငံရေးဩဇာအာဏာနဲ့မလျော်မကန်အသုံးပြုခဲ့တဲ့အင်အားကြီးရာဂျာပက်ဆာမျိုးနွယ်စုရဲ့ဇာတိမြေဟန်ဘန်တိုတာခရိုင်မှာဖုံတက်ကုန်ကြပါတယ်။project များစွာကိုတာဝန်ခံပေးခဲ့တဲ့ဝန်ကြီးချုပ်မဟင်ဒါရာဂျာပက်ဆာဟာတနင်္လာနေ့ကယာတုမနှုတ်ထွက်ကြောင်းကြေညာခဲ့ပြီးထိုနေ့မှာပဲအစိုးရစန့်ကျင်ရေးဆန္ဒပြပွဲတွေပြင်းထန်လာခဲ့ပါတယ်။ဒါပေမဲ့၎င်းရဲ့ညီဖြစ်သူဂိုဒါဘာယာကတော့တမတဖြစ်နေစေဖြစ်ပါတယ်။အခြေခံအဆောက်အဦတည်ဆောက်မှုရဲ့အဓိက project တစ်ခုအဖြစ်စက်မှုလုပ်ငန်းများကိုလှုံ့ဆော်ရန်ရည်ရွယ်တဲ့ကမ္ဘာအလုပ်အများဆုံးအရှိအနောက်ရေချောင်းလမ်းပေါ်ရှိရေနက်စက်ကန်တည်ဆောက်ရေးဖြစ်ပါတယ်။ဒါပေမဲ့အဆိုပါ project စတင်ချိန်ကစပြီးနိုင်ငံသားငွေတွေတလဟောထွက်သွားပါတယ် project တွေကိုကြီးညာတဲ့အချိန်မှာဒီဒေသကိုပုံမဖွင့်ဖြိုးလာဖို့ကျွန်တော်တို့အရန်မျှော်လင့်ခဲ့ကြပါတယ်လို့ဟန်ဘန်တိုတာမှာနှစ်ရှည်နေထိုင်သူဒင်းနူကာက AFP ကိုပြောပါတယ်ဒါပေမဲ့အခုကဘာမှအတိတ်ပဲမရှိဘူးအဲ့ဒီစိတ်ကန်းကကျွန်တော်တို့နဲ့ဘာမှမဆိုင်ပဲစားရဖို့တောင်အနိုင်တိုင်းရုန်းကန်လာရတယ်လို့၎င်းကပြောပါတယ်ဟန်ဘာတိုတာစိတ်ကန်းဟာ၎င်းရဲ့တိဆောက်ရေးအတွက်တရုတ်ကထုတ်ချီးပေးတဲ့ဒေါ်လာ 1.4 ဘီလီယံအပြင်ဝန်ဆောင်မှုမပေးနိုင်တဲ့အတွက်6နှစ်အတွင်းနောက်ထပ်ဒေါ်လာတန်300ဆုံးရှုံးခဲ့ပါတယ်2018ခုနှစ်မှာတရုတ်အစိုးရပိုင်းကုမ္ပဏီတစ်ခုစီကို69နှစ်အငှားချကစစ်ကမ်းကိုထိုးအပ်ခဲ့ရပြီးရင်းသဘောတူညီချက်အရဘေကျင်းဟာအိန္ဒိယသမုဒ္ဒရာအတွင်းမဟာဗျူဟာမြောက်ခြေတစ်ဖက်လှမ်းနိုင်ခဲ့တယ်လို့ဒေတာတွင်းနဲ့ကမ္ဘာတဝန်းမှာစိုးရိမ်မှုတွေဖြစ်ပေါ်စေခဲ့ပါတယ်စိတ်ကန်းကိုအပေါ်စီးကကြည့်ရင်တရုတ်ကကြောတောင်နောက်ကန်ပေးထားတဲ့ဒေါ်လာ 15.5 သန်းတန်းကွန်ဖရင့်စင်တာကိုစတင်ပွင့်လှစ်ကလေးကအသုံးမပြုခဲ့ရတာဖြစ်ပါတယ်။အနည်းအနားမှာတရုတ်ချင်းငွေဒေါ်လာ 3,000 နဲ့တိဆောက်ထားတဲ့ရာဂျာပက်ဆာ၄စိတ်ဟာလေရင်မစင်းသလောက်အသုံးနည်းတဲ့အပြင်၎င်းရဲ့လျှက်စစ်မီတာကားကိုတောင်ကာမိအောင်ဝင်ငွေရှာနိုင်ခဲ့ခြင်းမရှိပါဘူး။မြို့တော်ကိုလံပိုမှာလည်းဒူဘိုင်းနဲ့အပြိုင်ဗန္ဒာရေးအချက်အချာဖြစ်လာစေရန်ရည်ရွယ်ပြီး665 A ကကျယ်ဝန်းတဲ့ကျွန်းတူတစ်ခုတည်ဆောက်ရဲ့အတွက်တရုတ်ချင်းဝင်နဲ့လဲပတ်နေတဲ့စစ်ကမ်းမြို့စီမံကိန်းတစ်ခုလည်းရှိပါတယ်။ဒါပေမဲ့ဝေဖန်သူတွေကဒီ project ဟာလည်းပွက်ထားတဲ့အကျွေးထောင်ချောက်တစ်ခုဖြစ်ကြောင်းပြောဆိုနေကြပြန်ပါတယ်။